ဝါသနာတူအကိုရီမတွေအားလုံးပဲမင်္ဂလာပါမင်္ဂလာညနေခင်းလေးပါဗျာနော်မနက်ကကျွန်တော်3-8ပတ်တီ3ဘိုင်30 main oil လေးနဲ့ကျွန်တော်ကက်ကလေးရေးပြီးကျွန်တော်တင်ပေးထားတာနော် main oil ရဲ့10ပတ်တီရဲ့2သီးစားလုံးဝမိုက်တယ်ဗျာနော်အဲ့လိုလေးတွေရခြင်းကျွန်တော်ရဲ့ဗီဒီယိုလေးတွေကိုအများတန်းကျွန်တော်တင်တဲ့ကက်ကလေးတွေကျွန်တော်ဗီဒီယိုလေးတွေရိုက်ပြီးတင်တဲ့အခါတွေ့ရမြင်ရအောင်ကျွန်တော်ရဲ့အကောင့်လေးကိုလည်း subscriber လေးတွေနှိပ်ပေးပါအပ်ထားပေးပါလို့ကျွန်တော်ပြောချင်ပါတယ်အလကားရတဲ့အသေးလေးတွေလည်းပေးခဲ့လို့ရပါတယ်ဗျာနော်ကျွန်တော်လည်းအလကားစေတနာနဲ့တင်ပေးနေရပါကျွန်တော်ဖုန်းနံပါတ်တွေရှာပေးပြီးတော့မှ Viber မှာလာယူပါတယ်ဗျာကျွန်တော်လိန်စားနာလည်းမဟုတ်ရောင်းစားနာလည်းမဟုတ်ဘူးဗျာနော်ကနန်းကိုပြူးနေအောင်ရေးပြီးတော့မှကျွန်တော်တင်ပေးတာပါအဲ့တော့အကိုတို့အမတို့ဝါသနာတူညီကိုမောင်နှမတွေအကိုတို့အမတို့ပေါ့ရင်အကိုတို့အမတို့ပဲရမှာကျွန်တော်ကိုလည်းတပြားမှပေးစရာမလိုဘူးဗျာနော်ကျွန်တော်လည်းမတောင်းပါဘူးပေးစရာလည်းမလိုပါဘူးအဲ့တော့အလကားရတဲ့အသေးလေးတွေတော့နှိပ်ခဲ့ပါ subscriber လေးတွေနှိပ်ပေးပါအကောက်ကလေးတွေအပ်ပေးပါဒီဗီဒီယိုလေးကိုကြည့်ရှုနေတဲ့ညီကိုမောင်နှမတွေအားလုံးပဲเนาะစိတ်ချမ်းသာခြင်းကိုယ်ကြမ်းမာခြင်းနဲ့လည်းပြည့်စုံကြပါစေဝင်ငွေတွေလည်းတိုးပွားကြပါစေကြเนาะသွားလေရလာလေရလည်းအန်ဒီရဲ့ကင်းဘေးရှင်းကြပါစေလို့ကျွန်တော်ကနေဆုတောင်းမေတ္တာပို့တာအပ်ပါတယ်အဲ့တော့မနက်ဖြန်အတွက်တောက်ကြနေเนาะ2026ခုနှစ်လပိုင်း24ရက်နေ့အတွက်တောက်ကြနေ1ချိန်ဒီတစ်လျှောက်1ချိန်တစ်လျှောက်ပတ်တီးပါဗျာเนาะတစ်လျှောက်1ချိန်တစ်လျှောက်ပတ်တီးပါတင်းနဲ့ပတ်သက်လို့ရှိရင်တစ်ခွန်တစ်ရှစ်တစ်နှစ်တစ်တုံး6နဲ့ပတ်သက်ရင်6ခွန်6ရှစ်6နှစ်6တုံးပဲဖြစ်ပါတယ်ဗျာเนาะမင်းကွက်လေးတွေကတော့အဲ့ဒီပတ်တီးမပတ်ရှင်တဲ့ညီကိုမောင်နှမတွေအားလုံးကဒီမင်းကွက်လေး8ကွက်ကိုတော့ထည့်ထိုးပါပတ်တီးပတ်တဲ့လူကလည်းဒီ1ချိန်နှလုံးကိုပတ်ပါကျွန်တော်ရဲ့1ချိန်ဒီတေချာနားထောင်ပါကျွန်တော်ရဲ့1ချိန်ဒီတရက်စာကျွန်တော်ပေးတာပါเนาะကက်လေးမှာလည်းကျွန်တော်ရေးထားပေးပါတယ်တရက်စာလို့မနက်မထင်ညနေအဲ့ဒါပဲဆက်ပတ်ပါဗျမနက်မထင်ညနေထိပါလိမ့်မယ်တကယ်လို့မနက်ခင်းထိခဲ့ရင်လည်းနေ့လယ်ခင်းကိုကျွန်တော်ညနေစာအတွက်ထပ်တင်ပေးပါတယ်เนาะအဲ့ဒါလေးတော့ကျွန်တော်တီးဖို့ပြောတာပါနောက်ပြီးတော့လာမယ့်အပတ်တွေအတွက်ဒါလည်းကျွန်တော်ရဲ့ letter size 36ပတ်ပြတ် size မရှိဟူးမကျော်စားလို့စိန်ပတ်တီးကိုလည်းနာမည်အပတ်တနင်္ဂနွေနေ့ညကျရင်ကျွန်တော်တင်သွားပေးမယ် free တင်သွားပေးမှာပါเนาะသူများတွေလိုမျိုးကျွန်တော်အဖွဲ့ဝင်ခေါ်ပြီးတော့မှ2000 3000နဲ့ကျွန်တော်ရောင်းမစားပါဘူးကျွန်တော် free တင်မှာပါဒီအပတ်တော့ကျွန်တော်မတင်ပေးလိုက်ရဘူးကျွန်တော်ရဲ့ငွေပေါ်9ပတ်တီးပြီး9ခွန် main ကွက်နဲ့ထွက်သွားတယ်เนาะကျွန်တော်လည်းမထိုးပြလိုက်ဘူးကျွန်တော်လည်းမထိုးပြတဲ့အတွက်ကျွန်တော်လည်းမရလိုက်ဘူးเนาะငွေပေါ်ကျွန်တော်လည်းမထိုးပြလိုက်ဘူးပတ်တီးတွေကျွန်တော်မစော့ပြလိုက်ဘူးအဲ့တော့ကျွန်တော်လည်းအလုပ်တွေများနေတာနဲ့ကက်ကလေးတွေလည်းကျွန်တော်ဆွဲပြီးတော့တင်ပေးနိုင်တယ်